ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါဘဝအတွက်ဓမ္မ audio book channel မှာကြိုဆိုပါရစေဒီတစ်ခါတင်ဆက်ပေးမယ့်စာအုပ်ကတော့ဆရာကြီးဥဒုခရေးသားထားတဲ့မင်္ဂလာတုတ်စာအုပ်ဖြစ်ပါတယ်ဒုက္ခမင်္ဂလာတုတ်အဖွင့်ဆရာဒုက္ခဤမင်္ဂလာတုတ်ကဇဏိပတ်ရာဇဝင်ပုံပြင်ဝိထုထက်သဘောတရားရေးအထူးသဖြင့်ကိုကျင့်တရားနဲ့လူမှုရေးကိုအလေးပေးထားသည်ယနေ့လူအလွာအတိတိဤနှလုံးသားကိုဗုဒ္ဓဤမင်္ဂလာမှတ်ကြောင်း၌မှတ်တင်ပြထား၏ခင့်နှင့်စီလျော်လာသည်ဝိုင်းဖွဲ့စကားပြောရင်းတခမ်းမီတခမ်းဖတ်ရှုနိုင်ယူပွဲကောင်းလာပေသည်ဓမ္မစရိယဥထေလဆရာဥဒုခဤမင်္ဂလာတုတ်အဖွင့်ဤမင်္ဂလာတုတ်တရားတော်ဤသဘောနှင့်မင်္ဂလာတုတ်တရားတော်ဤတန်ဖိုးကိုအထူးပေါ်လွင်အောင်ဖော်ကျူးနိုင်သည်စာဖတ်သူတို့စိတ်ပါဝင်စားမှုရှိအောင်လဲစွမ်းဆောင်နိုင်သည်ထို့မြမကနိနွယ်ရာဗဟုသုတအစုံစုံကိုထဲ့တွင်တင်ပြထားရာဗဟုသုတဆွဲစုံကျမ်းတစ်ဖွဲ့လည်းဖြစ်နေပေသည်မင်းယူဝေဒုက္ခမင်္ဂလာတုတ်မာတိကဓမ္မစရိယဥထေးလာ၏အမာစာမင်းယူဝေ၏အမာစာစာရေးသူ၏တောင်းပန်လွာ1မင်္ဂလာဆိုတာ2ရွှေဖလားကိုအနာသက်ဗရံများတက်၍ပန်းကွက်ဖော်3မိဘနှင့်ဗုဒ္ဓကျေးဇူးရှင်ရှင်နိုင်ကြမလား4ဖုန်ကြီးကျောင်းတင်ယုံညွန်တန်5မိဘကိုလှုပ်ကြွေး၍မွေးမြူ6ဖကိုလက်ရာမိမာလက်ဝဲအမဲဆောင်ရွက်ပခုံးထက်9လှုပ်ကြွေးခြင်းနဲ့ထောက်ပံ့ခြင်း10အိမ်ထောင်သားရာမင်္ဂလာ9တာမန်ဆောင်ခြင်းနဲ့လက်တွေ့ဆောင်ခြင်း10ခြေတုပ်ပစိုးမွေးဆွဲကြို11ကိုကိုကိုတီးခံတတ်ကြပါ12နိဗ္ဗာန်တိုင်အောင်ကောင်းကျိုးဆောင်လိမ့်တကုံဥထုံးမြင့်ဤမင်္ဂလာကဗျာပါမင်္ဂလာတုတ်ပါဠိတော်ဥစံတော်ဤအကောင်းဆုံးလူအပိုင်း1ဓမ္မစရိယဥထေးလာ၏အတွေးအခေါ်စစ်ပွဲကြမှာအမေအတန်ဆရာဒုက္ခဤမင်္ဂလာတုတ်သည်ယခင်မင်္ဂလာတုတ်ထက်ပင်ပြောင်မြောက်လာသည်ဟုဆိုကြမှာသည်ပါဠိပိဋကတ်တက်ကြွနားလည်ထားပြီးသူများကိုပင်လက်ကမချကြအောင်ဆွဲဆောင်နိုင်ပါပေသည်မင်္ဂလာတုတ်ကိုဖတ်ရသောအခါယခင်ဆရာဒုက္ခရေးခဲ့သောစောင်းပါ300ခန်းဝတ္ထု50ကျော်ရုပ်ရှင်က30ကျော်တို့ကတိုင်းပြည်နဲ့သာသနာအတွက်ညီမျှအကျိုးပြုနိုင်ခဲ့သည့်ဆိုသည်ကိုမူကျွန်ုပ်တို့ညံမဝင်ဆန့်နိုင်ခဲ့ပါတိုင်းပြည်ပြည်ပြုသာသနာပြုဖတ်ကလောင်တစ်ချောင်းအဖို့တိုးလာပြီဟုလိုက်လဲစွာကြိုဆိုမိပါသည်အဘယ်ကြောင့်ဆိုသောဘာသာရေးစာပေများကိုရေးသားညွှန်ပြကြရနိုင်မိပြသမာတွင်းကြုံမှားဆိုတဲ့ကဲ့သို့ပါဠိစာပေကျွမ်းကျင်သူတော်တော်များများပင်ဗုဒ္ဓဘာဝါဒရေးရာတွင်ကြည်ကြည်လင်လင်ဆင်ဆင်ကြဲကြဲအနေထိုင်အောင်နားလည်သူကရှားလာပေသည်ပြောမကုန်ရေးမကုန်အောင်ဗဟုသုတတွေများသလောက်သဘောတရားရေးရာတွင်အံ့ချော်နေတတ်ကြ၏ကြီးပွားချမ်းသာရေးကြံကြီးလက်ထဲကင်ပြီးဆင်းရဲနေကြရသည်မှာမဆန်းပါချေဆရာဒုက္ခကချီးကျူးထိုက်ပါပေ၏ဗုဒ္ဓဝါဒစာပေရေးရာလည်းပိုင်နိုင်ပါပေသည်သဘောတရားရေးရာလည်းပိုင်ပါပေသည်အသက်80ကျော်ဖြတ်ကျော်ခဲ့ရသောလူမှုရေးဗဟုသုတများကိုဗုဒ္ဓဝါဒအပေါ်ထဲဟက်ချေမုန်းထားရာသူစာများမှာညံဆိုင်ကြိုင်လံ၍ပင်နေပါတော့သည်စိတ်ချလက်ချမှတ်သားနာယူကြင့်ကြံလောက်အောင်လဲခိုင်မာလာပေ၏မင်္ဂလာတုတ်ကိုခေအဆက်ဆက်ဖွင့်ဆိုခဲ့ကြရာ950မဟာဝင်နှင့်ရာဇဝင်ဝတ္ထုဖြည့်ရများကိုသာပုံစံရေးလဲအမျိုးမျိုးထုတ်၍တတ်တည်ထူခဲ့ကြ၏ရန်ခါလိုအပ်သည့်ထက်ပင်ပိုလွန်းနေသဖြင့်ဖတ်ရင်ငိုက်ချင်လာသည်အထူးသဖြင့်အတွင်းသားအနှစ်သာရသဘောတရားရေးနှိုက်ထွက်ဖော်ဆောင်သောမင်္ဂလာတုတ်ကရှားပါလျက်ရှိခဲ့၏ဆရာဒုက္ခဤမင်္ဂလာတုတ်ကထို့သို့မဟုတ်ဇဏိပတ်ရာဇဝံပုံပြင်ဝိထုထက်သဘောတရားရေးအထူးသဖြင့်ကိုကျင့်တရားနှင့်လူမှုရေးကိုအလေးပေးထားသည်ယနေ့လူအလွာအသီးသီးဤနှလုံးသားကိုဗုဒ္ဓဤမင်္ဂလာမှတ်ကြောင်း၌မှတ်တင်ပြထား၏ခင်နဲ့စီလော်လာသည်လင်းနဲ့မယာတားသမီးနဲ့ညီတစည်းတဝေးအေးအေးလူလူဝိုင်းဖွဲ့စကားပြောရင်တခမ်းမီတခမ်းဖတ်ရှုနိုင်ယူပွဲကောင်းလာပေသည်တကယ်တော့ဆရာဒုက္ခရေးပြလိုက်ခါမှမင်္ဂလာတုတ်ဒီအိမ်တိုင်းလက်ဆွဲထားရမည်မိသားစုကြီးပွားချမ်းသာရေးလမ်းညွန်ကြမ်းအဖြစ်ပုံ၍ပေါ်လွင်လာပါသည်သူကိုယ်တိုင်ပင်လည်းအဘယ်ကြောင့်တဦးတည်းအကယ်ဒမီ6ဆုပိုင်ရှင်ဖြစ်လာရကြောင်းတစည်းတစောင်းတတိပြုဖွဲ့ရှိပေ၏ဓမ္မဆက်ကြာဟောစဉ်ကအရှင်အာနန္ဒာအနီးနားမှာမရှိပါဘဲအဘေကြောင့်ဧဝံမေတုတံအကျွန်ုပ်အာနန္ဒာဤသို့ကြားနာခဲ့ရပါသည်ဟုဆိုထားပါသည်နှင့်မ
မိဘနဲ့ဆရာတို့ကိုဖျားနဲ့တကိုင်းနဲ့ထားတဲ့မထားတဲ့စတော့တဘာဝစူးစမ်းချက်များတော့မကောင်းမြတ်တာလားမကောင်းမြတ်ထားလားစတော့ဟောဟာရာအစ်အဖို့မြမမှုလိလချက်များလေဆန်နီပတ်ပိတကတ်တော်လားဝတ္ထုဇာကြောင်းများကိုအစီထုတ်အနစ်ချုပ်ကဤမသွားစေပဲဆွမ်းကြီးလာရောင်၆ရွေ၆ရွေပေးထားခြင်း ဒီဘာငါးပါး၆ပါးစတော့မတ္တပေါ်ရများကိုလည်းရောင်ရုံဖက်ဆက်ပေးထားခြင်းမှာဗုဒ္ဓစာပေရေးရ၌သဘောတရားရောအထွေထွေဘဟုတုတာပါကျွဲဝကုံလုံးယုံတာမကအရေးအသားနိုင်နှင်းမှုကိုပါတိတာစေပါသည်အတိအတာအတင့်အပြားနဲ့ဆက်၍ကအကျွန်ုပ်တို့တမင်ချီးကျူးနေဖို့ပဲမလိုပါယနေ့လူအဖွဲ့အစည်းအားဆရာတုခအရေးတကြီးပြောခြင်းတော့မင်္ဂလာစကားတစ်ခုံးကိုတွေ့ရ၏ မတာပီတုဥပဋ္ဌာနာနဲ့ပௌဒ္ဓဒါရတသင်္ဃမင်္ဂလာဖြစ်ပါသည်ယနေ့လူပောင်တွင်အမိတော်လဲတားတော်ခဲလင်းစိုးမရတဖာပါတားစိုးအမိတပေပေဖြစ်နေသည်ကိုဆရာတုခတော်တော်များများမြင်နေရ၏ထို့ပြင်ဆရာတုခ၏တဘဝတန်တရာတဘဝတန်တရာတွင်အမိသည်အခိုက်ဆုံးသောဝေါဟာရတလုံးဖြစ်ပုံရသည်ခွန်တုပ်ပြန်၍လဲမရတော့သောအမိအတန်သည်အသက်ကြီးလေရေနံမဆန့်အောင် ကျေလောင်မြည်ဟိစွာရိုက်ခတ်မြဲပေသည်ကျေးဇူးတည်သောတာတို့၏ဓမ္မတာပါပင်စင်စစ်ဤကမေတ္တာတုတ်မင်္ဂလာတုတ်နှုတ်တို့သည်ပင်ဆရာတုခအဖို့နှုတ်ဘုဆတ်တရားလဲမိပါပေတော့သည်မင်္ဂလာဟုသောလူသားအလုံးနှင့်သက်ဆိုင်သောជីပွားချမ်းသာ၏နိပညာကိုခေါ်ဆိုတော့ပါဠိအမည်တစ်ခုဖြစ်၏လူသားတိုင်းជីပွားချမ်းသာခြင်းကြ၏ជីပွားအောင်လဲလုပ်နေကြ၏ချမ်းသာအောင်လဲလုပ်နေကြ၏ စင်းအောင်လို့တူတူးတလီများမရှိជីပွားချမ်းသာခြင်း၍လုပ်နေကြတော့လဲជីပွားချမ်းသာရသူကမဆိုသလောက်ဒုက္ခရောက်သူတွေတာကဘာနဲ့အဝန်အကြောင်းကဘယ်ပုံကြံစီပြောဆိုပြုမှုမှជីပွားချမ်းသာရသည်ဆိုသောဘဝအညာပဒါနအချက်ကြီးကိုမဆုတ်ကန်မိတော့ကြောင်းပေသည်ကဘာပေါ်တွင်လူဟုရဖြစ်လာသည့်အချိန်မှအစကို့အတွေ့ကို့ဆွဲနဲ့ကို ငါလေငါထိုးပကိုးရောက်ရသဘောပေါက်သလိုជីပွားချမ်းသာနည်းများကိုတွေးခေါ်ခဲ့ကြ၏ကျင့်သုံးခဲ့ကြ၏ထုတ်ဖော်ခဲ့ကြ၏လူတွေသာလားမဟုတ်ချေနတ်မြမာတွေလည်းထိုးနည်း၎င်းသူတို့မျိုးငါတဖုံစုံတကစစ်အောင်ជីပွားချမ်းသာရင်းနည်းများကိုထုတ်ဖော်ကျင့်သုံးလာကြရအစစ်အမှန်များမဟုတ်ကြသဖြင့်တဦးကထုတ်တဦးကပုတ်ကထုတ်ထမ်းမင်္ဂလာကြီးဖြစ်ခဲ့ရသည် လူရောနတ်မြမာတွေပါជីပွားရေးအတွေ့အခေါ်ဖီလိုဆိုဖီစစ်ပွဲကြီးစနစ်နှစ်တိုင်တိုင်ကြာခဲ့၏ယခုကောပြီးဆုံးပါပြီလားယင်းជីပွားချမ်းသာရေးမင်္ဂလာအတွေ့အခေါ်နဲ့ဆက်၍ကမ္ဘာဦးလူသားတို့၏မင်္ဂလာအယူအဆွဲကအစယနေ့သိပ္ပံပညာထွန်းကားသောအမေရိကန်ပြည်သူပြည်သားတို့၏မင်္ဂလာအယူအဆွဲများအထိနောက်ခံရဆိုရင်မင်္ဂလာရေးစီးချောင်းကိုဆက်ဆက်ပေါင်းကူးပေးထားပုံမှာ ဆရာတုခ၏ကိုယ်ပိုင်အစွမ်းကိုရိပ်စာမိနိုင်ပါသည်အားလုံးကိုချုံလိုက်သောအခါဗုဒ္ဓရှင်တော်မြတ်ဖြည့်ရှင်ညွှန်ပြတော်မူခဲ့သောမင်္ဂလာတုတ်တန်သည်လူမျိုးဘာသာအရွယ်မရွေလူသားတိုင်းညီမျှအလေးမူထိုက်ကြောင်းသို့မဟုတ်တခိတခိအသက်ကိုရှာတော်လဲရေသာများ၍ငါမတွေ့နိုင်တော့ကြောင်းပေါ်လွင်လာပါပေသည်တကားကြီးမေတ္တာတုတ်ကိုအင်္ဂလိပ်လိုရေးပြီးအမေရိကန်ပို့လိုက်စမ်းပါဟုကမ္ဘာသာသနာပြုကျေးဇူ
ကိုပြောင်းလဲပြီးတော့ဆရာသူခအားဤမင်္ဂလာတော့ကိုဖတ်ပြီးတော့ပရိသတ်များထံမှသူတိမင်္ဂလာဩဘာသံများမိခဲ့တို့ရိုက်ခတ်လွင့်ပြန်လာမည်ကိုမခန့်မနိုင်ကြောင်းပါခင်ဗျာထို့အတန်များတွင်ထဝေဟင်တနေရာမှဒါနဲ့ပဲအမေတော်မွေးရကျုံနှပ်ပြီးတာဤတာတုတာတုတာတုကျန်းကျန်းမာမာနဲ့ငါသားဤ အမျိုးပါတာတာသနာပြုနိုင်ပါစေတော်ဟုသောအကျယ်လောင်ဆုံးအချိုးမင်းဆုံးသောအတန်တတန်ကိုလည်းကြားရောက်လျက်ပါခမညာလူရာတိုင်းအတွက်မင်္ဂလာပါဓမ္မစရိယဦးထေးလိုင်းဆရာမင်းယူဝေစာအုပ်ထူမြမယဉ်ကျေးမှုနဲ့မြမလူနေမှုစနစ်တွင်မင်္ဂလာတုတ်သည်အဓိကအခမ်းမှပါဝင်သည်မြမတို့သည်မွေးဖွားသည်မှစ၍ကွယ်လွန်သည့်အထိ မင်္ဂလာတုတ်တရားတော်ကိုဥထိပ်ပံကပြုမူကြင်ကြံဆက်ဆံနေထိုင်သွားကြပေသည်စင်စေမင်္ဂလာတုတ်သည်ဗုဒ္ဓ၏လူမှုရေးတရားတော်တို့တွင်အရေးပါအရာရောက်ဆုံးဖြစ်ပေသည်ယင်းသည်လူကြီးလူရွယ်လူငယ်အရွယ်သုံးပါးနှင့်သက်ဆိုင်သည်ဤသည့်ခေဤသည့်နိုင်ငံဤသည့်လူမျိုးဤသည့်ဘာသာဝင်ဤသည့်လူတန်းစားကိုမဆိုအချိုးကျစုပြုနိုင်ပေသည်ထို့ကြောင့်မင်္ဂလာတုတ်ကိုမူလပါဠိဘာသာမှာဟိန္ဒီ
地好棉麻得有这般他应该家门见得杀的各把八大帮苗刷片变手家的但三亚并家先弟弟家来阿牛牛喷手家的你们撒贝罗嘎转地下线面的每个人都够这个地片的钢各家片的钢喷手开家的一口撒一下的乌都卡嘎来都你都喊都比你娘酸片每个人都够喷手来贝贝下的乌都卡的阿达可能是越细微片呀那帮可能是阿转都累了西部开到比你娘够够嘎越的钢阿对阿中午阿切就越的钢微微撒撒喷手他的西亚的喷手亚顿保德文马哈文亚洲文路人马尼诺亚路过来头脑国家电价的维尼彼得格阿彼得马彼得格斗胆彼得格迪胡德彼得格总部人马尼诺亚路过来头脑国家电价的迪加尼格梅西马尼格丹尤达尼格英格德拉尼格科德格尼格迪胡德尼格阿亚特马尼诺亚路过来头脑国家电价的这么大家老家你地家啥的家家的嘛你女儿如果来头脑国家店家的松龙西亚罗马哈西西亚罗甘纳用西亚罗先生那个比文的地比这个德拉西亚罗无微塞的大拉比文的啥的阿先都娘娘以阿手我妈娘的嘛你女儿如果来头脑国家店家的阿先马哈地了文的先马哈热他大拉曼雷西亚罗马阿萨西亚吉迪肯古罗麦西亚吉迪肯乌托米诺阿雷西亚德摩西亚德明当诺阿苏西克萨苏米亚内克德萨苏米亚伊萨米亚内马尼诺亚罗古雷托诺古卡电比亚迪格巴斯格布格巴卡托诺马阿萨拉沙萨耶西亚吉高基伊阿梅乌托阿提格巴萨比尼诺亚罗古雷托诺古卡电比亚迪မြမမှုမြမအနုပညာစသည်တို့ထဲမှနှီးနွယ်ရာတို့ကိုလည်းထုံနှုတ်ကိုကတင်ပြသည်ထို့အပြင်ဆရာဥတ္တခသည်ပြည်တွင်းကြည်ပါ၌ကြုံတွေ့ရသောသူကိုတွေ့ဖြစ်ရများနှင့်သူမိတ်ဆွေများ၏ကိုတွေ့ဖြစ်ရများစသည်တို့ထဲမှနှီးနွယ်ရာများကိုလည်းထုံနှုတ်ကိုကတင်ပြသည်သူအမြင်သူအတွေ့သူအယူဆများထဲမှနှီးနွယ်ရာများကိုလည်းတင်ပြသည်အန့်ချီးဖွယ်ကျေဝန်းပြည့်စုံလာပေသည်ဆရာဒီရင်းတို့မင်္ဂလာတို့ကိုရှုတော့အမျိုးမျိုးမှဖွင့်ဆိုတင်ပြရတဲ့ရင်းဒီတော့တငယ်ချင်းနှစ်ဦးအချီအချပြောဆိုဆွေးနွေးခန်းပုံစံမျိုးဖြင့်ရေးသားတင်ပြသည်ဤဆွေးနွေးပုံစံမျိုးဖြင့်တင်ပြသည်မှာရဟန်းတော်ဆရာတော်ကြီးများနဲ့လူကြီးသူမများထံမလျှောက်ဝံ့ဖွယ်ပြဿနာပုဆာများကိုစောရကတက်ချင်းငင်းခုံ၍အဖြေရှာခြင်းစသည်တို့ကိုလက်လက်စွာတင်ပြလို၍လည်းဖြစ်သည်ဖတ်ရှုသူတို့စိတ်ဝင်စားမှုရှိစေရန်လည်းဖြစ်သည်ခေစကားအတော်အုံတို့ကိုဂျားညတ်တုံးကထိထိမိမိဖော်ပြနိုင်အောင်လဲဖြစ်သည်ဆရာဥဒုခသည်အချီအချပြောစကားဖြင့်ရေးသားရတွင်ထင်ရှားသူဖြစ်သည်သူဤဝိထုများနှင့်သူဤရုပ်ရှင်များတွင်အချီအချပြောစကားများဖြင့်အလွန်ပြောင်မြောက်လာပေသည်ယခုအချီအချပြောစကားများဖြင့်ပြောင်မြောက်စွာရေးသားထားသည်ကိုတွေ့ရပေသည်ဆရာဥဒုခ၏မင်္ဂလာတုံးအဖွင့်သည်ထူးခြားသောစာအုပ်ထူးပင်ဖြစ်၏မင်္ဂလာတုံးတရားတော်၏တဘောနဲ့မင်္ဂလာတုတ်တရားတော်ဤတန်ဖိုးကိုအထူးပေါ်လွင်အောင်လဲဖော်ကျူးနိုင်သည်စာဖတ်သူတို့စိတ်ပါဝင်စားမှုရှိအောင်လဲစွမ်းဆောင်နိုင်သည်ထို့မြတ်မကနှီးနွယ်ရာဘ ഹു တုတအစုံစုံကိုထဲ့တွင်တင်ပြထားရာဘ ഹു တုတဆွဲစုံချမ်းတစ်ဖွဲ့လဲဖြစ်နေပေသည်ဤစာအုပ်သည်ခေတ်လူငယ်များအတွက်သာမကလူရွယ်လူကြီးများအတွက်ပါအလွန်တန်ဖိုးရှိသောစာအုပ်ထူဖြစ်ပေသည်ကျွန်တော်ဒီအမျိုးသားအပေါင်းတွင်စတင်ပညာစီးပုခဲ့သူဖြစ်ရာငယ်စဉ်ကပင်မင်္ဂလာတုတ်ကိုတင့်အံ့မှတ်သားခဲ့ရသည်ကြီးပြင်းလာသောအခါတွင်လည်းစကားပြေကြပြနှစ်ထွေဖြင့်ဖွင့်ဆိုထားသောမင်္ဂလာတုတ်အဖွင့်စာအုပ်များကိုဖတ်ရှုလေ့လာခဲ့ရသည်ယခုဆရာဥတုခ၏မင်္ဂလာတုတ်အဖွင့်စာအုပ်ကိုဖတ်ရှုရသောအခါမင်္ဂလာတုတ်တရားတော်၏သဘောကိုပုံမှန်သဘောပေါက်လာခဲ့သည်မင်္ဂလာတုတ်တရားတော်၏တန်ဖိုးကိုပုံမှန်သိမြင်လာခဲ့သည်မင်္ဂလာတုတ်တရားတော်၏အလှကိုပုံမှန်ခံစားလာမိသည်ထို့အပြင်နှီးနွယ်ပြပညာဗဟုသုတအစုံစုံကိုလည်းရရှိခဲ့သည်ထို့ကြောင့်ဆရာဥတ္တခကိုများစွာကျေးဇူးတင်မိသည်ယင်းသို့ကျေးဇူးတင်ရမှဆရာ၏စေတနာနှင့်ဆရာ၏ကြိုးပမ်းမှုတို့ကိုတာသူခေါ်မိပေသည်မင်းယူဝေစာရေးသူ၏တောင်းပန်လွာတတဝဝေနေယအကျိုးကိုလိုလားတော်မူသောမြတ်စွာဘုရားသည်တဝတ္ထိပြည်ဇေဒဝန်ကျောင်းတော်၌မင်္ဂလာတုတ်ကိုဟောတော်မူကြောင်းခௌတကပါဌပါဠိတော်တွင်ဖော်ပြပြဆိုခဲ့ပါသည်
950 တတနိပတ်မဟာမင်္ဂလဇတ်တွင်လဲပေါ်ပြပါရှိရာထိုမဟာမင်္ဂလဇတ်၌အတိတ်ဝတ္ထုကိုဤသို့တွေ့နိုင်ပါသည်မြတ်စွာဘုရားသည်မထင်ရှားသောနှစ်သားအား38ဖြာသောမင်္ဂလာတရားတော်ကိုဟောကြားပြီးသည့်နောက်လူနှင့်တကွယဟန်တို့ကဝမ်းမြောက်ကြသည်ဖြစ်၍ဘုရားရှင်၏ဂုဏ်ကျေးဇူးကိုပြောဆိုမဆုံးရှိကြသည့်အခါမြတ်စွာဘုရားကခြေသားတို့မင်္ဂလာတရားကိုယခုသာမဟုတ်ရှေးကလည်းဟောခဲ့ဘူးလေပြီဟုအောက်ပါဆက်ကိုဆက်၍ဟောတော်မူသည်လွန်လေပြီးသောအခါဟိမဝနာ၌ရခိတမည်သောယသိကြီးသည်အချမ်းရံ900နှင့်နေရတခါသောတပည့်900တို့သည်ဗာရဏသီပြည်သို့ချင်းစားမိဝဲအံ့သောငါလာကြသည်တွင်လူတို့တွင်အထက်ပစ္စုပန်ဝတ္ထု၌ဆိုခဲ့သည့်အတိုင်းဒိဋ္ဌမင်္ဂလာသုတမင်္ဂလာမုတမင်္ဂလာဤမင်္ဂလာသုံးပါးပြဒနာတွေဖြစ်လျက်မင်းနဲ့တကွသောလူတို့သည်ထိုယသိတို့အားမင်္ဂလာပြဒနာကိုမေးလျှောက်လေသည်ယသိတို့ကငါတို့မသိကုန်ငါတို့ဤဆရာကိုမေးလျှောက်ပြီးမှတင်တို့အားပြန်ကြားပေးအံ့ဟုဆို၍ဟိမဝနာတို့ပြန်ရောက်လျင်မေးလျှောက်ရာဆရာရခိတယသိကြီးကမင်္ဂလာတရားတို့မှာအောက်ပါအတိုင်းဖြစ်ကြောင်းဟောတော်မူသည်၁တတဝါအပေါင်းတို့အားအစဉ်မပြတ်မြစ်တာထားခြင်း၂မိမိကိုယ်ကိုနှိမ်ချ၍သူတစ်ပါးကဆဲရည်ရေရွတ်တီကိုအမျက်မထွက်ဘဲတီးခန့်ခြင်း၃မိမိဤအဆွေခင်မုန်းတို့အားမထီမဲ့မြင်မပြုခြင်း၄အဆွေခင်မုန်းကောင်းရှိ၍အဆွေခင်မုန်းတို့ဤအကျိုးကိုမဖြတ်မိမိဥစ္စာကိုခွဲဝေပေးလေရှိခြင်း၅အရွယ်တူသောအညီအညွတ်ဝမ်းမြောက်ဝမ်းသာနေလေရှိသောလင်းကိုယိုသေး၍လင်းဤအလိုကိုလိုက်သောကုသိုလ်ကောင်းမှုကိုနှစ်သက်သက်သောမိမမျိုးမဟုတ်သောမယားကိုရခြင်း၆အရေးအချင်းကိုတည်တတ်သောမင်းခန္ဓာခစားရခြင်း၇အစားအသောက်ပန်းနှံသာစသည်တို့ကိုစေတနာဖြင့်ပေးလူခြင်း၈တိလသမာဓိပညာဖြင့်အားထုတ်၍မတ်ဖို့ကိုရခြင်းဤသည်ကစင်စစ်ကောင်းမြတ်သောမင်္ဂလာတရားတော်ပေသည်ဟုဟောတော်မူ၏တပည့်တို့ကလည်းဗာရဏသီတို့ပြန်ကြွဟောပြလူတို့ကျင့်ဆောင်ကြသဖြင့်ကောင်းရာသို့လာကြလေသည်ဇက်ပေါင်းသောတပည့်ယသိတို့သည်ဖျားရှင်၏ပရိတ်သတ်မေလျှောက်သောယသိတပည့်ကြီးသည်ရှင်သာရိပုတ္တရာရခိတယသိကြီးသည်ဖျားဖြစ်လာ၏သူတစေပစ္စုပန်ဝတ္ထုဖြစ်သော38ဖြာမင်္ဂလာတရားတို့သည်သာပေါ်လွင်ထင်ရှားနေခဲ့သည်အကြောင်းမှာထို38ပါသောမင်္ဂလာတရားအစုံအမတို့ကသူလူတို့နှင့်အရွယ်မရွေးအဆင့်တန်းမရွေးအခါကာလမရွေးတင့်တော်လျှောက်ပတ်နေခြင်းကြောင့်ဖြစ်ပေသည်ထို့ကြောင့်အကျိုးလိုလားတော်မူကြသောဆရာတော်ကြီးများကဗုဒ္ဓဘာသာ၏အုတ်ညက်ပနတ်ကြီးတစ်ခုအဖြစ်ဖြင့်ကလေးသူငယ်တို့အားတင်ကြားရွတ်အံ့ကြစေသည်ဖြစ်ရာဗုဒ္ဓဘာသာပရိယတ္တိအစမင်္ဂလာတုတ်ကားဟုဆိုနိုင်ကောင်းပါသည်မြန်မာဘာသာကာကြီးခခွဲအရေးအဖက်တွက်လက်ချက်ချလာပြီးဆိုရင်ထိုမင်္ဂလာတုတ်သည်သာတဆင့်တက်ရသောမူလရန်ပညာဖြစ်ခဲ့ကြရသည်ထို့ကြောင့်ကာကြီးခခွဲတင်မုံကြီးစာအုပ်၌နောက်ဆက်တွဲအဖြစ်မင်္ဂလာတုတ်ကိုထဲ့သွင်းပုံနှိပ်ကြသဖြင့်မြမသင်္ဘုံကြီးနှစ်ဆောင်တွဲဟုဝေါ်ဟာရတည်မြဲခဲ့ကြရသည်မြမစာပေ၏မြစ်ဖြားခံရာဘူမိနတ်တံမှာဖုံးတော်ကြီးเจ้าများသာဖြစ်သည်ဖုံးကြီးเจ้าမှာအချားမရှိမိန်းကလေးယောက်ျားကလေးမရွေးဖုံးကြီးเจ้าမှာသာနေကြရသည်နေသည်မြကလေးတိုင်းသည်ထိုမင်္ဂလာတုတ်ကိုမလွဲမသွေမရမနေအာကုန်ဆိုကြရသည်ထိုကလေးများကလူလားမြောက်၍သူတို့ဤသားစဉ်မြေးဆက်များသည်လဲထိုဘုန်းကြီးเจ้าတွင်ပင်နေကြရသဖြင့်ထိုမင်္ဂလာတုတ်ကိုပင်ရွတ်ကြဆိုကြအာကုန်ရကြပြန်လျာမြမတပြည်လုံးမင်္ဂလာတုတ်တန်ချိမ့်ချိမ့်ညံခဲ့ရသည်ထို့ကြောင့်ဗုဒ္ဓဘာသာမြမလူမျိုးဟုဆိုလိုက်နေမိဘများမှအစသားသမီးများအထိမင်္ဂလာတုတ်ကိုမကြဘူးသူမရှိမရွတ်ဘူးသူမရှိမရဘူးသူမရှိထို့ခင့်မှသည်မြမရေစည်းကမ်းဖောက်လို့ထီးနှံပြောက်ခစ်သို့ရောက်ခဲ့သောအခါအုတ်ချုပ်သူလူရန်စားတို့ဤအမှုအကျင့်ကိုအထင်ကြီးအတုယူတတ်ကြသောနေရာမှသဘောတရားအတိုင်းဘုန်းကြီးကျောင်းသားတရောင်စာအင်္ဂလိပ်ကျောင်းသားအကောင်းစာဟုသည့်ပြည့်ရယ်စကားနှင့်အတူရန်မင်္ဂလန်ဒွါသတာဟိဆိုသောအတန်ဒီလဲ CAT ကတ်ဆိုသောအတန်များအောက်တွင်နစ်ပြောက်စိတ်သုံးကုန်ခဲ့ရကြရသည်အတူချုံရလဲ CAT ကတ်မိဘများက BAT ဘတ်သားသမီးများအားမွေးခဲ့ကြပြီလင်ထို BAT ဘက်မိဘများမှတဆင့် DOG dot တွေပောက်ဖွာလာခြင်းကိုမြင်းဆိုဝင့်သူရှိအံ့မထင်ပါပိတကတ်သုံးပုံစာအုပ်များကိုရိုက်နှိပ်ရောင်းချဖြန့်ချီတော့ဗုဒ္ဓဘာသာဖျားတကာအကြောင်းတကာပိုင်းစာအုပ်တိုက်ကြီးများကတော်မှ
Mingala topa, then bongi sa o pala la glimia asa, kando, tudo, shizawa de po, pitaka, jansa oji miagoda, gong yu bone, chanchi la gejadi, to piadaga, sa o taishen, jimia e, lehengwago, tadana diaga, juliaza, sa o danyaga, dawen yuro, mugeja de pie, mingala to sa o, doya, zanabong yama, sha yu, duna jajan piti, nido piese, ludara, nurara e, Atosiwa atwa, yinje mu, tota jiwa mu, nyinjan taya murto, sheshu utido, loto lo nima, to mingala tota, piti, kaba bodu, yidi tangi, yidi lumio, yidi popo maso, yinje tota, nyinjan nidi, hu sunya an, to tangi, to lumio, to bogodi, amamatin, to mingala topa, toza shepia mingala, gentong lo ni, theory ne, taisa nyinyo nijin jaho, Taina, we see Kesa, Pyongansia, Pibadi, Ido Sole, Yakuke, Boda Bada, Lunga Luya Glimia Adra, Domaho, Dandi, a new and ya Glimia Adra, Domaho, Tadanae, a new and ya Glimia Adra, Ningla Ayadago, Ninglimia Saipa, Wenza, Nale, Pashu Chinsaway, Yeta, Tendia Lubadi, Yakuke, Kalitunga Miago, Geno Atemati Wema, Turonai, Yewan Piadaro, Susa Sasu Dachin, Ninglimia, Shijabadi, Sensei Maga, Miguel Piapo, Luye Junglimia, Pichavadi, Togato Mayu di Atai, Chano I Punso, Tim Yaboma, Turone Lailo Nitri, Chilinsano, Ago Yue, Chano Nip, Yomana, Sumana, Tangajin Tia, Suni Tageto, Yetavadi, Toto Yejente, Nisa Ninuea, Bohutu Danyako, Tedden Lujin, Luji Tuma, Yhando, Siaro Jimiata, Mame Misha Wumbo, Pietana, Boksa Miago, Soraga Dutchin, ยิ่งคงอยู่ที่ชาเจนซาลิโลโกลุลลัสฟาสุนิตเกโดชิอังตัมมาสันดาทาชิบาดีนิโกโชอาเพอสิยังคันลูบาดีซีเนมิวเตยตุเรมิโกยังอามิวมาตะพันยันเลลุมยาทงดาวลาบิเพโดบูราโกโรอิอสวมะตาตนารอจิโกสุลิมมุนชองอทุตเตนิโรมูจาดีอจ่ออจ่ออหม่ออหม่อลุปิญญาวงยะหันปิญญาวงโนอิ เยรนาเปตตจีไนจนออาเตตสุอุตตฉะเตนยอซวาภิสันสาวยะขွင့်เปรอมูจาบาเนปุฑฑะบาราสายเยสยาตออุภิยาโจนัปปาวิอะเลมาสามาชิสามาชิโดอะเลมาโกตัยปิอิอัญญอัญญกะเลมยาอิอะเตนะลุงโดอะยาปุเปสุจาบาซุจนออาอติอะเลมายันปัญญาเปรอมูจาโดอะนันนะงาบาเนสาปุตุมยาอามันช่อยิกะรอชิโกไลบาดิทุกขิอัตตานะปริหารันตุ ทุกข์เสียอีอุทุกข์ยีตาทาเดมิงลาตุสาอุเยมัตติกาอปายเตโกเต็นสะโลปิบาบิมิงลาตุเตียรอจีโกฮ้อเปียวปะตะซ้อมมารอมูเกดอพุ่นนออนันนะจันนออนันนะญันนออนันนะตะโกรออนันนอเนเนปี้ซงนอมูดอยัสวาพะยาศิญโกรอญัจจีโกชิโคอุไคกะร่อบาเดอะศีมพะยา อิสาวโกยีตาดูสยาจีอุทุกขะโกแลอะทูเจซูเตมาเรอิสาวโกนาสินเกตุธรรมมิตรสีอาลุกามวาสระกุตุซอเสิมยาผิดปัวနိုင်จาบาเซရှင်